တဲ့ဒီနေ့ညတော့ကျွန်တော်မိတ်ဆွေတွေကိုအမြဲတမ်းငွေကြေးလက်လာပါရှင်လန်းစေတော့အဆောင်လေးတစ်မျိုးအကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်။အဲ့ဒီအဆောင်လေးကအပြာရောင်ဇက်ဝိုင်းလေး။အဲ့ဒီအပြာရောင်ဇက်ဝိုင်းလေးကိုကျွန်တော်ကြီးလေးကြီးစမာလေးတွေရေးထားတယ်။ရေးပြီးတော့ပဆန်အရန်အရေးကြီးလို့ရှိရင်ငွေအများများလှူဖို့ပဆန်များများဝင်အောင်လှုပ်ဖို့ဟေ့ဆိုလို့ရှိရင်အဲ့ဒီအပြာရောင်ဇက်ဝိုင်းလေးကိုမှန်အကြီးရောင်လေးတစ်ချက်တင်ပြီးတော့အပေါ်မှာဖျောင်းနိုင်လေးထွန်းတယ်။အဲ့ဒါလိုမျိုးလုပ်တယ်။နောက်ပြီးတော့ရှင်ငွေတွေအမြဲတမ်းလိုလိုထည့်တဲ့နေရာမျိုးမှာအဲ့ဒီအပြာရောင်ဇက်ဝိုင်းလေးကိုကျွန်တော်ကထားတယ်။အဲ့ဒီအတွက်ကြောင့်ပတ်စံကဘယ်အချိန်မှဖြစ်ဖြစ်အမြဲတမ်းလိုလိုဝင်နေတယ်။ကြံဖန်ပြီးတော့သူ့ဟာနဲ့သူသုံးဖို့ဆွဲဖို့လှူဖို့အဲ့ဒါလိုဟာမျိုးကြံဖန်ပြီးတော့ဝင်နေတယ်။အဲ့ဒါလိုမျိုးကျွန်တော်လိုမျိုးကျွန်တော်မိတ်ဆွေတွေလည်းလက်ရွှင်အောင်လို့အခုကြားရတာဘာတွေကြားရလဲဆိုလို့ရှိရင်လက်ပိတ်တယ်ဒီလိုဟာမျိုးတွေအများကြီးကြားရတယ်အဲ့ဒီအတွက်ကြောင့်စိတ်မကောင်းဘူးအဲ့ဒီနီးလေးကိုကျွန်တော်ပေးမယ်ပြောမယ်လေကျွန်တော်မေ့နေတာအဲ့ဒီအပြာရောင်ဇက်ဝိုင်းလေးကကျွန်တော်ဆိုင်ကလေးမှာထည့်ရတယ်ကျွန်တော်ပြမယ်နော်ဆိုင်ကလေးမှာထည့်ထားခုမှအပြာရောင်စဒါလေးအဲ့တော့ဒါလေးပဲအပြာရောင်စဝိုင်းလေးအဲ့ဒီဒီအပြာရောင်စဝိုင်းလေးကိုကျွန်တော်ကပဆိုင်ထဲမှာထည့်ပြီးတော့ဆောင်းပဆိုင်ထဲမှာအဲ့တော့ကိုပဆက်များဆဆထည့်တဲ့ထဲမှာလည်းထည့်ပြီးတော့ဆောင်းအပြောင်းဆောင်းဝင်ဒီမှာကြီးလေးကြီးစမလေးတွေကျွန်တော်ဆွဲထားတာအဲ့ဒါလည်းကညစ်တန်လေးနဲ့ကညစ်တန်ဆိုတာကအင်းချတာပေါ့နော်အင်းချတဲ့အတန်လေးနဲ့ကျွန်တော်ဆွဲထားတယ်အဲ့ဒါလိုမျိုးလုပ်လာတယ်အဲ့တော့ပဆန်လိုချင်တဲ့ဟဲ့ဆိုလို့ရှင်အဲ့ပဆန်မှာအကြီးဆုံးအရွက်ပေါ့မြန်မာနိုင်ငံမှာချီတော့1000နာရီအဲ့အရွက်ပေါ်မှာဒီအပြာရောင်ဇက်ဝိုင်းလေးကိုပုတ်ပြီးလို့ရှင်ငွေတွေငှစီကိုအတော်မတက်အောင်လာစေပစံနေငှစီကိုများများလာစေနေဖို့တွေအများကြီးခေါ်ခဲ့ဆိုပြီးအဲ့ဒါမျိုးပြောလို့ပြောပုတ်တာဒီအပြာရောင်ဇက်ဝိုင်းလေးအဲ့တော့ဒီအပြာရောင်ဇက်ဝိုင်းလေးကဟိုတုန်းကဆရာကြီးမြင့်သိက္ခာလဲဒီဟာလေးကိုသုံးတယ်တော်တော်များများဟိုတုန်းကမယန်းတလင်းကိုရောက်ခူးတဲ့သူတော်တော်များများတိလိမ့်မယ်အသက်40အထက်တွေပေါ့ဗျာအသက်40နဲ့အထက်တွေအကုန်တိတယ်နော်ဆရာကြီးမင်းသိခခြံကိုရောက်ခူးတဲ့လူတွေတော်တော်များများတိတယ်အပြာရောင်ဇက်ဝိုင်းကြီးအင်မတန်လက်ရွှင်တယ်နော်အဲ့တော့ဧည့်ဆောင်မှာဆိုလို့ရှိရင်နေခင်း2နာရီဆရာကြီးမင်းသိခခြံမှာဧည့်ဆောင်ဆိုတာရှိတယ်ဧည့်သည်တွေနားနေတဲ့အဆောင်ဧည့်သည်တွေရေတရာပေးတဲ့အဆောင်အဲ့ဒီအဆောင်မှာနေခင်း2နာရီထိုးပြီဆိုတာနဲ့အပြာရောင်ဇက်ဝိုင်းလေးတွေရောင်းပေးကြတယ်ဒီလိုမျိုးပေါ့နော်အဲ့တော့ဒါနေဆရာတွေကနေပြီးတော့အပြာရောင်ဇက်ဝိုင်းလေးတွေကိုရောင်းပေးကြတယ်ငွေကြေးလက်လာပါရွှင်စေတော့အပြာရောင်ဇက်ဝိုင်းလေးလက်ခေါ်တဲ့အဆောင်လေးတွေအတလို့ဟာမှုတွေရောင်းကြတယ်အဲ့တော့ကျွန်တော်ကအဲ့ဒီအပြာရောင်ဇက်ဝိုင်းလေးကိုကြားပြီးကျွန်တော်ကအဲ့ဒါလေးဆောင်ထားတယ်အဲ့တော့ကျွန်တော်ပတ်စံအရန်အရေးကြီးပြီးလှူဖို့တန်းဖို့တွေလိုလာပြီးဆိုလို့ရှင်ရင်အဲ့ဒီပေါ်လေးမှာမိထွန်းတယ်အပြာရောင်ဇက်ဝိုင်းလေးပေါ့နော်အဲ့တော့ဆိုင်ကပြင်ဖို့ပဆန်လိုတယ်ကားပြင်ဖို့ပဆန်လိုတယ်စသည်အားဖြင့်ပေါ့နော်အမျိုးဆွေညီကိုမောင်နှမတွေပေးဖို့ပဆန်လိုတယ်ဆိုတော့အဲ့ဒီအပြာရောင်ဇက်ဝိုင်းလေးပေါ်မှာပဲမိထွန်းတယ်မကြောက်ဘူးဆရာကျော်စင်ဟင်းရေမှတ်ပုံတွေနဲ့ပါကလေးပေးပါဦးခဏနေကံဘောစာမှာသွားထုတ်လိုက်နော်ကျမတို့ဘယ်နဲ့သိလှူလှူရဲအဲ့အဲ့လိုမျိုးအဲ့တော့ဒီအပြာရောင်ဇက်ဝိုင်းလေးရဲ့တကူပေါ့ဗျာနော်အဲ့တော့ကျွန်တော်မိတ်ဆွေတွေလည်းအဲ့အပြာရောင်ဇက်ဝိုင်းလေးဒါလေးပဲဒီကနော်အပြာရောင်ဇက်ဝိုင်းလေးအဲ့အဒီအပြာရောင်ဇက်ဝိုင်းလေးတစ်ခုရှိလို့ရှင်လက်ရွှင်တယ်နော်အဲ့ဒါလေးကိုမှတ်ထားပါကိုနဲ့မကွာအမြဲတမ်းဆောင်ပါပတ်စံအိတ်ထဲမှာထည့်ဆောင်ပါကိုရဲ့ကားပေါ် dashboard ပေါ်အဲ့လိုဟာမျိုးတွေမှာတင်ထားပါဆိုင်ကယ်ဆိုလို့ရှင်လည်းဆိုင်ကယ်မှာအဲ့ဒီအပြာရောင်ဇက်ဝိုင်းလေးကိုထားပါအပြာရောင်ဒီလက်ရွှင်တယ်ကြာနော်အဲ့တော့ကျွန်တော်စီးတဲ့ဆိုင်ကယ်ကများသောအားဖြင့်ကျွန်တော်စီးသောဆိုင်ကယ်ကအပြာရောင်ကိုကျွန်တော်ကြိုက်အပြာရောင်ကားဆိုလို့ရှိရင်လည်းအပြာရောင်အဲ့လိုမျိုးပေါ့နော်အဲ့လိုဟာမျိုးတွေကျွန်တော်ဝယ်တာများတယ်အပြာရောင်ကျွန်တော်အရန်ကြိုက်တယ်
ဘာကြောင့် lucky ပေါ့เนาะအဲ့တော့ကျွန်တော်နဲ့အချိုးပေးတာပေါ့အပြာရောင်းอ่ะအတလုံးပေါ့ကဲအဲ့တော့ကျွန်တော်မိတ်ဆွေတွေလည်းအပြာရောင်းမဆွဲတတ်ရင်မဆွဲနဲ့ပေါ့ကြီးလေးကြီးเนาะမဆွဲလည်းရပါလေဘယ်မှာဝယ်ရမလဲဆိုလို့ရှင်တော့လောလောဆယ်မှာတော့ကျွန်တော်မှာတော့အဲ့ဒီပစ္စည်းကဂုံနေတယ်နောက်ကျွန်တော်ဒီလာကုံလောက်ကြလို့ရှင်ကျွန်တော်ထပ်မှာမယ်မှာပြီးလို့ရှင်ကျွန်တော်လိုချင်တဲ့သူတွေကိုကျွန်တော်ပို့ပေးပါမှာเนาะကဲဟုတ်ပါပြီအဲ့ဒါလေးလာပြောတာเนาะအဲ့ဒါလက်လာပါရွှင်စေတော့အပြာရောင်ဇဝိုင်းလေးเนาะအဲ့တော့ဆရာကြီးမင်းသိန်းခတပည့်လေးစီမှာဝယ်လို့ရတယ်เนาะရန်ကုန်နဲ့အနီးဆက်ဆုံးမန္တလေးနဲ့အနီးဆက်ဆုံးအမျိုးမျိုးအနေနဲ့မှာဆရာကြီးမင်းသိန်းခတပည့်လေးရှိပါတယ်အပဒေါက်တာမင်းသိန်းခကြီးတပည့်များအဲ့လိုမျိုးတပည့်တွေပညာသင်တပည့်ဟိုနဲ့ပေါ့နော်အမွေခံတပည့်တွေစီမှာတော့သူတို့ကြားဘူးချင်းမှာကြားဘူးမယ်သိချင်းမှာသိမယ်ပညာအမွေခံတပည့်ဆိုတာကဆရာကြီးမင်းသိန်းကပေပြီးမှကျန်တဲ့ဆရာတွေကနေပြီးတော့သင်ပြီးတော့သင်ပေးလိုက်လို့ဟောတဲ့ဟောစားတဲ့ပေးတဲ့ဆရာတွေပေါ့နော်အဲ့သူတို့ကတော့သိချင်းမှာသိမယ်ကြားဘူးချင်းမှာလည်းကြားဘူးလိမ့်မယ်အဲ့တော့ဝါရင်တပါရင်ပီရင်ဆရာကြီးတွေရှိတယ်ဆရာကြီးမင်းသိန်းခါဤတပည့်ရင်းဆိုပြီးအဲ့ဒါမျိုးရေးထားတာဟိုကသားတပည့်တို့အဲပညာအမွေခံတပည့်ဆိုတာအဲ့ဒါကတပည့်အရင်မဟုတ်ဘူးတချို့ကဆရာကြီးမင်းသိန်းခါကိုဥထိပ်ပန်ဆင်လေးရဆိုပြီးတော့အဲ့ဒါမျိုးလိန်တဲ့လူတွေလည်းရှိတယ်ကျွန်တော်တို့ဖန်အမှားလည်းရှိတယ်เนาะဆရာကြီးမင်းသိန်းခါတော့မမြင်ဘူးသူကဆရာကြီးမင်းသိန်းခါအာဥထိပ်ပန်ဆင်လေးအောင်ပါရဲ့သူကသူလောက်ကလောက်တာဆရာကြီးမင်းသိန်းခါလည်းမမြင်ဘူးအဲ့တော့အဲ့လိုမျိုးအနေနဲ့ရရမှလိန်စားတဲ့လူတွေရှိတယ်ဆရာကြီးမင်းသိန်းကတပည့်ဆရာကြီးမင်းသိန်းကတပည့်ဆိုပြီးလိန်တဲ့လူတွေရှိတယ်နော်အဲ့ဒါနဲ့ကျွန်တော်ကအဘကိုအဘမသေးခင်တော့မဆုံးခင်တော့ပေါ့နော်ကျွန်တော်ပြောဘူးတဲ့ဖုံးဆက်ပြီးတော့လည်းပြောတယ်လူကိုယ်တိုင်နဲ့မယန္တလင်းကိုသွားပြီးပြောတယ်အဘဒီလိုပဲအဘနာမည်နဲ့လိန်ငယ်ကားတွေနဲ့ပေါ်စံတွေလိုက်ရောင်းနဲ့အဆောင်တွေလိုက်ရောင်းနဲ့အဲ့ဒါနဲ့ကျွန်တော်ပြောတယ်ပြောလဲပြောအဘကပါပြောလဲဆိုတော့ငါမသေးဘူးသေးဘူးလေကွာတဲ့ငါတမငုတ်တုတ်ကြီးမရလင်းချမ်းမှာရရရလေးပေးတယ်တဲ့လာဖို့ကွာတဲ့ဘလောက်ဝေးတာမှလို့တဲ့မြန်မာနိုင်ငံကြီးကြီးလေးပဲတဲ့တရခီးပဲရှိတာလာကြဖို့ကွာတဲ့သူတို့ဘာသူတို့မလာဘဲနဲ့မင်းသိကတော့မမြင်ဘူးပဲနဲ့အနေနဲ့ရမှလိန်နေဟာလေခံဖို့တဲ့အဲ့တော့လိန်တဲ့သူကျွန်တော်ဘယ်လိုလုပ်အောင်လဲရေစခန်းမှာအမှုဖွင့်ရမလားအချုပ်တဲ့ထည့်ရမလားဘယ်လိုလုပ်အောင်လဲကျွန်တော်အဲ့အဲ့ဒါမျိုးမေးတာမေးလဲပြီးတော့မလုပ်ပါနဲ့ကွာတဲ့သူ့နောက်မှာမိကိုနေတဲ့မိသားစုတွေရှိတယ်တဲ့သူ့နောက်မှာเนาะအဲ့လူလိန်ဆရာရဲ့နောက်မှာမိကိုနေတဲ့မိသားစုတွေရှိတယ်အဲ့ဒီအတွက်ကြောင့်ငှဲ့ညာလိုက်ပါတနာလိုက်ပါကွာတဲ့အားတဲ့ကောင်ခံတဲ့အဲ့အဲ့လိုမျိုးကျွန်တော်ပြောဦးတယ်အရိယာနဲ့စတင်ပြီးတော့ကျွန်တော်ဘသူဘလိုပဲလိန်လိန်သူ့ဘာသူမင်းသိခါပဲမြင်ဘူးမြင်ဘူးမမြင်ဘူးမြင်ဘူးကျွန်တော်လည်းမဆိုင်ဘူးเนาะအားတဲ့ကောင်ခံအဲ့လိုမျိုးဟုတ်လားအဲ့လိုမျိုးတွေကျွန်တော်တို့ဆရာကြီးကကျွန်တော်တို့ကိုတွန်သင်ဆုံးမခဲ့အားတဲ့ကောင်ခံတဲ့လိန်တဲ့ကောင်တော့လိန်မှာပဲတဲ့เนาะအဲ့လိန်တဲ့ကောင်ကလည်းသူ့နောက်မှာမိသားစုတွေရှိတယ်ကွာတဲ့သွားပြီးတော့သူ့ကိုမလုပ်ပါနဲ့တဲ့သူတက်တဲ့ပညာလေးနဲ့သူ့ဘာသူရှာပြီးတော့မိသားစုကိုကျွေးမွေးတာပါတဲ့အဲသူကတလုံးလုံးအဲ့တော့ဆရာကြီးကချစ်ဖို့မကောင်းဘူးလားကျွန်တော်ဆရာเนาะချစ်ဖို့မကောင်းဘူးလားခဲ့ကြည့်ဦးမကျွန်တော်ဆရာဒါကဒါကျွန်တော်ငယ်ငယ်ပေါ့เนาะကျွန်တော်ခက်ငယ်ငယ်ပဲရှိအဲ့တော့သဘင်အရှိကြီးဟိုမှာဒါကအဖကျွန်တော်နဲ့တွဲပြီးရိုက်ထားတဲ့ပုံလေးအဲသူကတလုံးလုံးเนาะကျွန်တော်မှာအဖားနဲ့ရိုက်တာဆိုရှာရှာပါပါအင်မတန်ရှားတယ်ဟမ်နာကိမှာပါသွားတာနဲ့ခြတုံလို့အဖားတပ်ပုံတွေပါသွားတာနဲ့ကျွန်တော်မှာတော်ရှားတယ်အဖားနဲ့ပတ်သက်ပြီးအမှတ်တရဆိုတော့ပါတယ်ရှိတယ်ဆိုဘာမှမရှိဘူးဒီအဲ့ဒီပုံလေးတပုံပဲရှိတယ်ကျွန်တော်မှာဟမ်ဒါဆရာကြီးမြင့်သိန်းခါနဲ့အမှတ်တရပေါ့နော်အမှတ်တရအတူတူတွဲရိုက်ခဲ့တာဆိုတော့အဲ့ဒီပုံလေးတပုံပဲရှိတယ်ဘာမှမရှိဘူးဆရာကြီးမင်းသိန်းခရှီကဘာမှလည်းယူမထားဘူးဆရာကြီးပြီးတော့စာအုပ်တအုပ်တော့မယူဘူးအင်ကြီးတထလည်းမယူဘူးဘာဘာမှမယူဘာကြောင့်လဲဆိုဆရာကြီးကသူ့ပစ္စည်းကိုနှမျောတယ်တုံတန်လို့မပေးဘူးဒီလိုပဲထားတယ်ဆရာကြီးတည်သွားတော့ဆရာကြီးမိမတော်ချင်းဘုံကကျွန်တော်ကိုဘာပြောလဲဆိုရှင်
ယူလေးတဲ့အမအဖပစ္စည်းအမှတ်တရလည်းနင်တို့တဲ့တပည့်ပဲတဲ့ယူတဲ့အဲ့တော့ကျွန်တော်ပတ်စံ5000 3000အဲ့ဒါမှမတော်တော်ပြီးကတော့တာအဲ့ကတော့တယ်ဆိုတာအဖရဲ့ဟိုကွဲသွားတဲ့ဇနီးပေါ့အဖရဲ့သားကိုမောင်မောင်တက်ကအမေသူကအဲ့တော့မယန္တလင်းချန်ထဲမှာနေတယ်မယန္တလင်းချန်ထဲမှာနေပြီးတော့အဲ့ဒါလိုမျိုးကျွန်တော်တော်တော်ပြီးတော့ပတ်စံကတော့တဲ့အချိန်မှာသူကကျွန်တော်ယူမယ်မှတ်ပြီးတော့အပပစ္စည်းတွေတော့ယူမှာပဲ။ तू ကတော့ငါ့ကိုပတ်စံအများကြီးကြော့တယ်ဆိုပြီးတော့ तू ကပေးတယ်။ကျွန်တော်မယူဘူး။ဘာကြောင့်မယူလဲဆိုတော့အပရှိတယ်အဲ့ဒီပစ္စည်းကိုကျွန်တော်ပေးမှာမဟုတ်ဘူး။ तू ကသူ့ပစ္စည်း तू နှမျောတယ်။အဲ့ဒါအတူတူမို့ပေါ့နော်။ तू အရန်ကြီးဟိုနေဖြစ်မှာတော့ तू ပေးတယ်။တော်တယ်မပေးဘူး။အတူတူမို့အဲ့တော့ကျွန်တော်ကလည်းမယူဘာမှအပတန်ဖိုးထားတဲ့ပစ္စည်းကျွန်တော်ကပါရိဇာယူရမှာလားသူ့ဘာသူရှိပလိစေသူ့ဘာယူခြင်းနဲ့ကောင်ယူပေါ့နော်အဲဒီလိုမျိုးနောက်တစ်ခုကကျွန်တော်တို့ဘေးရင်ဆရာတွေမှာဘလို့ဟာမို့ရှိလဲဆိုအဖသူ့ကိုကြော်ပြီးတော့သင်တန်းပေးတာမကြိုက်ဘူးနော်ဆရာလောက်တာမကြိုက်ဘူးအဲဒီလိုမျိုးသင်တန်းဘသူ့ကိုမှပေးခွင့်မပေးဘူးဆရာကြီးမေးတဲ့အခါကသူ့တပည့်တွေတနေရာမှာတပည့်တွေမွေးနေပြီဆိုလို့ရှိရင်တော့ခေါ်ပြီးပါရိုက်တာထုတာထောင်းတာအဲ့ဒါမျိုးလုပ်တာဆိုင်းဘုတ်ကိုချက်ချင်းဖြုတ်ချအဲ့ဒါမျိုးပေါ့နော်တပည့်မွေးခွင့်သူ့မှာဘသူ့မှာမပေးဘူးအခုနောက်ကြမှာဖင်ရပြီးတော့အဲ့ဒါတပည့်တွေမွေးတာအဲ့ဒါလိုမျိုးပေါ့နော်အဲ့ဒါလိုဟာမျိုးတွေတပုံးကြီးမလီငါတပည့်နဲ့ရီးချင်းနေကလာနာတိုင်းပဲတပည့်မွေးတာကြည်မွေးဆရာဖွင့်မပြဘူးကျွန်တော်စဉ်းစားရတယ်တလားတပည့်တွေမွေးတယ်တပည့်တွေမွေးသူတို့ကသူဆရာကြီးပေါ့ဟမ်ဘာတက်လဲဘာမှမတက်ဖက်နဲ့ဆရာကြီးတွေလုံတာအဲ့လိုဟာမျိုးတွေပေါ့နော်ကျွန်တော်လည်းတက်လာဆိုကျွန်တော်လည်းမတက်ပါဘူးဟာလားအဲ့ထားပါတော့ကဲအဲ့တော့လက်ရွှင်စေတော့အပြာရောင်ဇဝိုင်းလေးနဲ့ဒီကုန်းချုံမှာနော်လက်ရွှင်စေတော့အပြာရောင်ဇဝိုင်းလေးစောင်းထားပါပစံအရန်အရေးကြီးလို့ရှိရင်ဒီပေါ်မှာမှန်ပြားလေးတင်မယ်ပြီးရင်အဲ့ဒီဒီမှန်ပြားလေးပေါ်မှာဖျောင်းနိုင်လေးပေါ်မှာကြိုက်တဲ့အရာတော့ရတယ်အဝါအစိမ့်အဖြူအနီကြိုက်တာထုံးအစင်ပြေတာနဲ့ထုံးအဓိကတော့ပစံဝင်ဖို့ပဲဟုတ်လားနော်အဲ့တော့ဘယ်နည်းရထုံးရမလဲမမေးနဲ့ကြိုက်သလောက်ထုံးနော်ကျွန်တော်ကတော့မနက်ပိုင်းထွင်ရင်နေ့လည်ဆိုဝင်တယ်နေ့လည်ထွင်ရင်ညနေဆိုဝင်တယ်အဲ့ဒါမျိုးเนาะအဲ့တော့မြင်မြန်ဆန်ဆန်လုပ်ဖို့လိုတယ်သစ္စာဆိုရမှာပေါ့เนาะကျွန်ုပ်ဒီအမေသာကျွေးသားမှလည်းမစားပါရက်သေးသားမှလည်းမတောက်ပါဤသစ္စာစကားမှန်ကန်ပါကအခုပြုတ်လို့တော့ရတရဆွမ်းပါစီပေါ့အဲ့တလောက်တော့တီလာလေးတော့လုံရမှာပေါ့เนาะအဲ့ဒါမျိုးလုံရင်ဆွမ်းတယ်မလုံရင်မဆွမ်းဘူးအမေသာစားတယ်မဆွမ်းဘူးအခုတချို့ဆိုရတရတွေလာလာတောင်းတယ်အမေသာစားလာတော့ရတောက်လားအမေသာစားလားအဲဒီလိုမျိုးတောက်တယ်တောက်ရင်မစွမ်းအမေသာစားလားစားရင်မစွမ်းအဲ့ဒါမျိုးအမေသာကျွေးသားများမစားရရရပြေးတဲ့လူပေါ့နော်အဲ့တော့ရရယူမဲ့သူတွေကလည်းဖျားလေးတော့ရှခိုးပေါ့မိမိဆိုင်နဲ့ဘာသာအလျောက်နော်ခရိယံလည်းဖျားချောင်းလေးတော့တက်ပေါ့တင်းငယ်တွေနေတိုင်းဖျားချောင်းလေးတော့သွားပေါ့သွားလို့မရလို့ရှင်လည်းကိုယ့်အိမ်မှာကိုယ်မှကိုယ်ပိသားစုတွေစုပြီးတော့ဖျားရှိဖို့ကြပေါ့အစ္စလမ်လည်းကိုယ်ပါကိုနာမဖတ်ကြပေါ့เนาะဗုဒ္ဓဘာသာကလည်းကိုယ်မိသားစုလေးကိုယ်ပါကိုဖျားရှိဖို့ကြပေါ့အဲအဲ့တလူဟာမှုတွေလောက်ကြပေါ့အဲ့ဒါဆိုလို့ရှိရင်လူတိုင်းလူတိုင်းငြိမ်းချမ်းတာပေါ့ဗျာမကောင်းဘူးလားဘာသာတရားလေးနဲ့เนาะအဲ့ဒါမျိုးလောက်ကြပါเนาะအဲ့ဒါဆိုလို့ရှိရင်ကိုယ်မှာတွေ့ကြုံခံစားရမယ်အခက်အခဲတွေလည်းပြေပြောင်းမယ်စိတ်တွေလည်းငြိမ်ပါပေါ့ဗျာเนาะအဲ့တော့ကျွန်တော်ပြီးတဲ့ရရားတွေကလူမျိုးဘာသာမယွေလုံးလို့ရတဲ့ဤတွေညားတယ်ကျွန်တော်စီမံအစ္စလမ်နေအများကြီးလာတယ်ခရစ်ယာန်နေအများကြီးလာတယ်ဒီလိုမျိုးเนาะအဲ့တော့ဗုဒ္ဓဘာသာတွေလည်းအများကြီးလာတယ်လူပေါင်းစုံကိုဟောပြောနေရတာလေเนาะအဲ့ဒီအတွက်ကြောင့်လူပေါင်းစုံနဲ့အဆင်ပြေမဲ့ဟာပဲကျွန်တော်တုံတယ်ကျွန်တော်ခက်ခဲတဲ့ဟာဆိုမတုံခက်ခဲတဲ့ရရားဆိုကျွန်တော်မတုံအရန်ရှုပ်တဲ့ရေတွေဆိုကျွန်တော်မသုံးဘူးအဲအဲ့ဒါမျိုးဘာလို့မလဲလွယ်လွယ်နဲ့ထိရောက်ပြီးတာပဲလေเนา
ပတ်စံမကုန်လေကောင်းလေပဲလေဘာလို့မှလည်းပတ်စံနေအများကြီးကုန်ပြီတော့ကဲဟုတ်ပါပြီကဲကျွန်တော်ကြော်စင်းဖန်မှာကျွန်တော်စီမှာဘေးတွေမေးမယ်ဆိုလို့ရှိရင်ညာပူဇော်ကတူကို1000ယူပါတယ်ဝေမန်နီကေဘေးအဲ့ဒီအကောက်ခွင့်ထားပါတယ်ကျွန်တော်ဖုန်းနံပါတ်399-255-380-358ဝေမန်နီအကောက်ကေဘေးအကောက်ခွင့်ထားပါတယ်အဲ့ဒီထဲကိုဓာတ်လိုက်ထဲပါ password နဲ့လုံးဝမလွှဲပါနဲ့နော်ဟုတ်ကဲ့ပါအမေသားဆောင်တော့သွားကြညက်တက်တာတာပေါ့ဗျာเนาะသွားကြညက်တက်တာလေအမေသားဆိုင်သွားကြညက်တယ်အဲ့တော့အဲ့ဒါကြောင့်မလို့မစားနဲ့เนาะဈေးကြီးတယ်တတော်ဝါးတွေတနာတယ်နွားတွေလည်းရှားနေမြန်မာနိုင်ငံမှာအခုလုံးထွန်ဆက်တွေနဲ့ထွန်နေကြတယ်အမေသားကလည်းဈေးကြီးမှာပေါ့ဗျာเนาะစိတ်သားတော့မှာပဲဟိုတလောကကျွန်တော်တာဝီရောက်တယ်စိတ်သား3000ဈေးတယ်စိတ်သား3000ဈေးတယ်ကျွန်တော်တို့ဖန်အမှာတော့ဈေးပေါ်တယ်2000ဆိုအသား share ရတယ်အဲ့တော့ဘယ်လောက်กว่าလဲ2000ဈေးတော့ပဲရှိနေတာဖန်အမှာအဲအဲ့ဒါမျိုးနောက်ပြီးတော့ဝက်သားဈေးဝက်သားဈေးကတာယာဝရီမှာဝက်သားဈေးက900 1000ရှိတယ်ကျွန်တော်တို့ဖန်အမှာ6000ဈေးပဲရှိတယ်အဲအဲ့ဒါမျိုးกว่าတော်တော်กว่าတယ်ကျွန်တော်ဖန်အမှာချစ်တယ်ဖန်အမှာပဲနေလို့ပြောတယ်ဂျန်နဲမျိုးကျွန်တော်မပြောဘူးအဲအဲ့ဒါမျိုးเนาะရန်ကုန်ပို့ဆိုးတယ်ကားတွေကကြက်လူတွေကရှုံတယ်ကဲဒါပါပဲဗျာတက်တာเนาะ